ယ့်ဘက်မှာကိုတရားလုံးရှိနေပြီဆိုရင်အားငယ်တရားမရှိတော့ဘူးတခါတလေဦးဇင်းတို့ကအားငယ်ကြတာရှိတယ်လူတွေကလူလောကကြီးမှာအချင်းချင်းတယောက်ကိုအလွန်အားပြုကြတယ်ကိုကကိုတယောက်တည်းသိပြီးတော့မရက်တည်နိုင်ဘူးစာဝတ်နေရေးကိုအဓိကပြောတာမဟုတ်ဘူးနော်ပိုက်ဆံဘယ်လောက်ရှိရှိကိုကကိုတယောက်တည်းမရက်တည်နိုင်ဘူးကိုဝင်းကျင်ကကိုကိုအကုန်လုံးအမြင်ပြစ်ပယ်လိုက်ပြီဆိုရင်ဘယ်လိုဖြစ်သွားမှာလဲအကုန်ပုံကျသွားမှာစဉ်းစားကြည့်စိတ်ကူးလေးနဲ့လူတိုင်းကသာငါ့ကိုမုန်းနေပြီလားလို့ဝင်တွေးကြည့်ပါလားရုပ်စွာဆုံးကိုမိသားစုကကိုတစ်စက်ကလေးမှအကောင်းမထင်တော့ဘူးလို့မြန်တွေးကြည့်ပါလားဘယ်လိုနေမလို့ခံစားရပြီသူတို့ကကိုအထင်မကြီးတာသူတို့ကကိုအထင်သေးတာသူတို့ကကိုအကောင်းမထင်တာကိုဘာထိခိုက်သွားလို့လဲလို့စဉ်းစားကြည့်ပါလားဘာထိခိုက်သွားတယ်တကယ်ကဘာထိခိုက်ပေါ့သူတို့စိတ်ထဲဖြစ်တဲ့အတွေ့ပဲလေတကယ်ကဒါပေမဲ့ကိုကဘယ်လိုဖြစ်သွားတာလဲစိတ်ရောကတော့ရတော့နေတယ်နော်တချို့ဘာလို့တော့အဲ့ဒါသူများအာပြုနေလို့ဆိုတာရှင်းနေရတယ်အဲ့တော့ဦးစင်းကတွေးကြည့်တယ်ကိုယ့်ဘက်မှာကိုဆိုတာကြီးအဓိကရှိရင်တော့တိတ်အားငယ်ကြလုံးမထင်ဘူးလို့ဟုတ်လားကိုကသာတကယ်ကောင်းတဲ့လူတစ်ယောက်ဖြစ်ပါစေငါဟာကောင်းတဲ့လူတစ်ယောက်ဖြစ်တယ်ဆိုတာကိုကိုယ်တိုင်သိကိုသိလိုက်မယ်အဲ့ဒီအတိကိုသာဦးဇင်းတို့တကယ်စစ်မှန်တဲ့နည်းနဲ့ရအောင်လို့ငါဟာတကယ်ကောင်းတဲ့လူတစ်ယောက်လို့ခိုင်ခိုင်မာမာသိမယ်ဆိုရင်ကိုယ့်ဘက်မှာကိုတစ်ယောက်လုံးရှိနေတယ်အဲ့လိုဆိုရင်သူများမရှိလဲကိစ္စမရှိဘူးသူများရဲ့ကိုယ့်ဘောကောင်းပါတယ်လို့ပြောဆိုလာမဲ့စကားသံတွေကိုမျှော်လင့်စရာအကြောင်းလည်းမရှိဘူးကိုယ်မကောင်းဘူးလို့ပြောမှလားကိုလည်းကြောက်စရာမလိုဘူးပြောရရင်ချီးမွမ်းတဲ့ကိုလည်းမမျှော်လင့်ဘူးကဲ့ရဲ့တဲ့ကိုလည်းမကြောက်ရွံ့ဘူးဟောဆိုသူလုံလောက်နေတယ်မင်းချီးမွမ်းလဲငါဒီတိုင်းပဲမင်းကဲ့ရဲ့လည်းပဲငါမင်းကဲ့ရဲ့တဲ့အတိုင်းမဟုတ်ဘူးငါကောင်းတယ်ဆိုတာသိတယ်ဟောဘလောက်ရှင်းတော့ရက်တည်နိုင်တယ်ဟုတ်လားဒါပေမဲ့ဦးဇင်းတို့မှာအဓိကလိုတာဘာလို့ဆိုတော့ကိုဟာကောင်းတဲ့လူတစ်ယောက်ပါလို့သိဖို့ကတော့လိုလိမ့်မယ်နော်အဲ့ဒါကဟန်ဆောင်ပြီးတော့လို့တော့မရဘူးတကယ်မကောင်းပဲနဲ့ဒီစိတ်ကကိုယ့်ကိုကောင်းတယ်လို့အတိမပြုတ်မှာမဟုတ်ဘူးအဲ့တော့ကိုကတကယ်ကောင်းအောင်မလုပ်အောင်မလို့နေနေရတယ်အဲ့လိုတကယ်ကောင်းအောင်နေမယ်ဆိုရင်ဘယ်လိုနေမလို့အကောင်းဆုံးစိတ်နဲ့နေနိုင်မှကိုတကယ်ကောင်းတဲ့လူလို့သိမှာဦးဇင်းခုပြောတာတွေကတွေးကြရတယ်နော်တက္ကမကြီးများဟုတ်လားအဲ့တော့အကောင်းဆုံးစိတ်ကဘယ်လိုစိတ်တော့ဒါနနဲ့ရှင်တဲ့စိတ်ရှိတယ်သီလနဲ့ရှင်တဲ့စိတ်ရှိတယ်တည်ငြိမ်မှုနဲ့ရှင်တဲ့စိတ်ရှိတယ်သိမြင်နားလည်မှုနဲ့ရှင်တဲ့စိတ်ရှိတယ်ဒါနသီလသမာဓိပညာဒေသနာတွေကဆက်ဆက်နေတာနော်ဘာနဲ့ရှင်တဲ့စိတ်ဟာအကောင်းဆုံးစိတ်ဖြစ်မှာတော့ပညာနဲ့ရှင်တဲ့စိတ်ဟာအကောင်းဆုံးဖြစ်မှာဟုတ်တယ်မဟုတ်လားအမှန်သိမှုနော်အဲ့တော့လူရင်းပြောရလို့ရှိရင်ဘောဟာမတည်ငြိမ်ဘူးဆိုတဲ့အတိဘောဟာမကောင်းမှုဆိုတဲ့အတိဘောဟာတန်ဖိုးမဲ့တယ်ဆိုတဲ့အတိအနိစ္စဒုက္ခအနတ္တကိုသိတဲ့အတိရောနော်အဲ့ဒီအတိရပါတော့အလွန်ကောင်းတဲ့အတိပဲဟောဆိုအဲ့ဒီအတိရှိလို့ရှိရင်ကိုလည်းမနှိမ့်ချက်ဘူးသူများကိုလည်းမနှိမ့်ချက်ဘူးကိုလည်းမဖြက်ချီးဘူးသူများကိုလည်းမဖြက်ချီးဘူးဘဝကိုမမောတယ်လို့လည်းမရှိဘူးဖြက်ချီးမှလည်းမဟုတ်ဘူးနားလည်မှုအပြည့်အဝရှိတဲ့အတွက်ကြောင့်အဲ့ဒီစိတ်ဟာအလွန်ကောင်းတယ်အလွန်လည်းပဲငြိမ်းချမ်းမှုရှိမယ်ဟုတ်လားအဲ့ဒီလိုစိတ်အခြေအနေမျိုးလေးတွေနဲ့အနေကြလို့ရှိရင်ကိုအလွန်အပြည့်ကင်းတယ်အလွန်ကောင်းတယ်ဆိုတာကိုမသိပဲမနေဘူးအဲ့လိုကိုကောင်းတယ်ဆိုတာသိပြီဆိုရင်တော့သူများရဲ့လေးစားမှုတန်ဖိုးထားမှုဦးဇင်းတို့မျှော်လင့်စရာအကြောင်းသိပြီးတော့မရှိဘူးကိုမမျှော်လင့်လည်းပဲကိုမှအဲ့ဒီရည်သွေးရှိရင်တော့ရလာမှာပဲနော်ဒါပေမဲ့မရလည်းပဲကိစ္စမရှိဘူးဆိုတာကိုပြောတာဟုတ်လားဒါကြောင့်ပြည်သက်ပေါင်းတို့အောင်တို့တွေးကြည့်တဲ့နဲ့ကိုယ်စိတ်ရဲ့လိုအပ်ချက်ကလေးတွေကိုမြင်တတ်ဖို့လိုတယ်နော်စာဝတ်နေရေးကျန်းမာရေးတွေလိုတာမဟုတ်ဘူးနော်စိတ်လိုအပ်ချက်တွေအများကြီးရှိတယ်ဟုတ်လားအဲ့ဒါတွေကဘာလို့လိုနေတာတော့တကယ်ရောလိုသလားလိုနေတယ်ဆိုလို့ရှိရင်ရောမလိုအောင်ဘယ်လိုလုပ်မလို့ခက်တာကပတ်ဝန်းကျင်ရဲ့သဘောတဘာဝဆိုတာကကိုအစိုးမရအောင်နော်တခါတလေသူတို့ထင်ကြတယ်လို့ထင်ကြတာပဲဟုတ်လားအေးအဲ့တော့ကိုခိုင်ခိုင်မာမာရက်တည်နိုင်အောင်နေနိုင်ဖို့ကပို့ပြီးတော့အရေးမကြီးဘူးလားအရေးကြီးတယ်